သားလေးရှူတင်လိုက်ဖြစ်ပုံပါသားလေးရှူတင်ရှိတိုင်းတော့ကျွန်တော်ပဲပို့ရတာလေကျွန်တော်တို့ပဲသားလေးနောက်ကနေစီမံခန့်ခွဲပို့ပေါ့နောက်သားလေးဒီအလုပ်ပေါ်မှာကိုကြီးတော့နော်သူကိုရမယ့်အဝတ်အစားဟာသူလားသူအတုံးဆုံးပစ္စည်းလေးကျွန်တော်တို့ပဲအကုန်လုံးဝိုင်းစင်ပြရပါသူအမေရောကျွန်တော်อันนี้อ่ะตัวแล้วอันนี้ก็ตัวแล้วอันนี้ก็ไปหมดไปที่นี่ก็ไปแล้วจ้ะไกลไลน์ติ้งฉ่าเนี่ยอ่ะจ้ะเราเลยต้องขึ้นมาไกลไลน์เต็มไม่ชอบสอตัวที่อวัยสาปอมามาตุตาโหบลูลีเนี่ยไล่เพ็ดญีหยองสอตัวก็เลยดีเราတို့อนุปัญญาตะตันแล้วไม่แน่တော့ดิตุเลยเนาะว่าสอเราเนี่ยปัดเสร็จพี่ก็สอดิอนุปัญญาหลุช่าคนหลุช่านี่แหละตัวติดมาโหตัวก็เลยติดนะสอแล้วตะเฉิงโนก็เลยตูโกดันแล้วตุส่งแกก็เลยเออดาริกูติดเนาะตุตาตัวไกลไลน์ชาเราก็จี้นะป่ะดิอวัยสาดิสมาร์ทจังโหปู่ตัวก็တော့ကလေးကျွန်တော်ဝင်ပြောပေးတာပေါ့နော်သူ့သားကိုဆင်ပေးတာတော့သူ့သားကိုသူသူပဲဆင်တာလက်ကိုင်းလဲချတာပဲချတာဟုတ်ကဲ့ကျွန်တော်ကကြိုက်တယ်ကျွန်တော်ကသပင်ရှည်ထားတာကြိုက်တယ်သပင်ရှည်ထားတာကြိုက်တော့ตาလေးကိုထားခိုင်းနေဆိုတာလေဒီပိတ်တအမြင်လေးတခုပေါ့နော်အဲ့ဒါလေးအစမ်းကြဲလေးဖြစ်အောင်ရယ်နောက်သူနဲ့လိုက်ဖက်မလို့ကျွန်တော်ထင်တယ်နော်နောက်သူ့သပင်လေးကလည်းငကူကောက်တယ်သူ့အမေနဲ့တူတယ်သူ့အမေကလည်းကောက်တယ်သူလည်းကောက်တယ်ဆိုအဲ့ပုံမှာပါဒါပေမဲ့တော့ကျွန်တော်တို့ကဒီသူ့ဆောင်ဆိုတာတော့အများအားအရှိထားလို့တော့မရဘူးပေါ့သူ့ဇာယုံနဲ့သူညီအောင်တော့လုပ်ရမှာလေအဲဒါကြောင့်မို့ဒီအရှိလေးကိုပိတ်သက်ကိုတစ်ဖက်မြင်စေခြင်းနဲ့နောက်အတူလေးနဲ့လည်းမြင်စေခြင်းတာပေါ့အဲ့လိုသူ့ဆောင်ဆိုတော့အမျိုးမျိုးပုံစံအမျိုးမျိုးချင်းတောင်မြင်စေခြင်းတာပေါ့နော်အဲ့ဒီရွေးချယ်လေးပါကျွန်တော်ကအဲ့တော့သူ့ရဲ့ဒီ TikTok ကိုသူကအဖေနဲ့ဆော့ဖို့သူကပြောတာကြားတယ်ခဏခဏပြောတယ်ကျွန်တော်တေးဥဆောင်တာလို့တော့နည်းနည်းအဲ့ဒါတော့အဲ့ကိစ္စနည်းနည်းရှက်တယ်ဗျာရှက်တယ်ဆိုတာလေကိုကချမ်းချမ်းနန်းနန်းတေးဥဆောင်နေတဲ့လူကလေအဲ့လိုဟိုကိုကိုတင်တာလေကြောင်တောင်လို့တင်တာလေကြောင်တောင်တော့ရှက်လဲရှက်လဲမရိုက်ဘူးမရတော့အဲ့ဒါဟိုကမေလောက်တဲ့လူကခလေးဖြစ်ချင်တော့လုတ်ပေးလိုက်လေတဲ့ဆိုတော့ तू အမြဲပြောနေသားမှာကွာကားကနေပြားစီဆိုတော့အဲ့လိုနေလာနေတဲ့ခါကျမှနောက်ကျွန်တော်ပြောတာလေကို तू မှတ်ထားတယ်အဲ့ဒီကလည်းကျွန်တော်အပြင်သွားမှာကျွန်တော်အပြင်သွားရဆိုရင်သူ့အမေကအဲရေတန့်ဒီနေ့ဘလို့လဲရမယ်လာအမိုက်လဲပြစ်ပေးအောင်သူအဲ့ရမျိုးကြီးသူကသူ့အမေကကျွန်တော်ခိုင်းတတ်တယ်အဲ့တော့သူကကျွန်တော်ရေတန့်လဲဖို့ဆိုရေတန့်ဘူးလေးအောက်ကျွန်တော်အောက်ချမှာပေါ့ယူသွားမယ်ဆိုတော့အရေတန့်ဘူးကိုကျွန်တော်ယူလာယူနေရှင်းရိုက်ပြလိုက်ပါဆိုကဲကဲမင်းဘလို့ရိုက်မှာတော့ဆိုတော့သူအဲ့ရိုက်မအောင်ရိုက်နေတယ် तू ကပြန်ပြောပြတာပဲကျွန်တော်တော့အဲ့လောက်မသိဘူးအတူအဖေကျွန်တော်ဒါလေးလုတ်ပေးရုံပဲဆိုတော့အဲ့ကဲတလောက်တော့လုတ်ပေးမှာဆိုပြီးအဲ့ကျွန်တော်လုတ်ပေးလိုက်တာအဲ့အဲ့ဒါလေးကပေးသက်ကသဘောကျတော့နော်သဘောကျတာနောက်ထပ်ရိုက်ပါအောင်ဆိုတော့ကျွန်တော်တို့ပါရင်မဆိုနောက်ထပ်မေးရရိုက်တော့ငါမရိုက်ဘူးလို့သူတို့တော့အဲ့လိုပြောတယ်ဒါပေမဲ့ပေးသက်လေးပေးသက်ပျော်ရွှင်နေဆိုတာကိုကြားတော့လေဝင်းတာပါလေဟုတ်ကဲ့ဟောအရင်တော့ကတည်းကကျွန်တော်လေအဲ့ဟိုဘရုရှုတ်တာအဲ့ဟာသားလုတ်တာတွေတော့ဝါသနာပါတယ်တလားวันน่ะป่ะเจนโหรงอ่ะอูโมดิโรบองเนี่ยจนเนเนหาตากาลี2กา3กาတော့ရှိတယ်ရှိတယ်ဒါပေမဲ့အဲ့ဒါလေလူသိမ့်မသိလိုက်ဘူးကျွန်တော်နောက်ပြီးတော့တခါဟိုးတခါဒိုက်တာတယောက်ပြောဘူးတယ်ခင်ဗျားတို့လူရှင်တော်လောက်ပါလားလို့ဆိုတော့ကျွန်တော်တို့ကိုမင်းစိန်တို့อ่ะလေအဲ့လိုအပြစ်မှာတကူးလုံးနဲ့ရည်နေရတာဘောเนาะအကုန်တစ်ဖွဲ့သားလုံးရည်ရရည်ရတော့ခင်ဗျားတို့ကအမှန်ဆိုတကယ်ရည်ရတဲ့လူတွေတဲ့သူကအဲ့လိုတော့ပြောဘူးတယ်အဲ့ကျွန်တော်အဲ့လိုဟိုတကယ်ချင်းနဲ့အဲ့လိုကျွန်တော်ရည်စရာစကားရဲ့အရင်ပြောတတ်တယ်ရည်စရာစကားပြောတယ်ကျွန်တော်ဟိုပြောလုံးလုံးလဲဟိုကိုယ့်ကိုတခါကြရဲ့ဟိုငါတော်တော်ပေါ်တာပဲလို့ထင်တာပဲလေနော်တူဆောင်တာလည်းတော့မတူဘူးပေါ့နော်ကျွန်တော်တို့ကအမြဲတမ်းဟိုဘက်မှာကြမ်းတမ်းတူဆောင်ခဲ့ရတာဘူးနော်ဒီမှာအမှန်ကွာဒါလေးလည်းလှုပ်ချင်သေးတယ်ဟုတ်ကဲ့